အားလုံးအဆိုင်ရဲ့ professional ပေးသားမှုပရိသတ်များလုံးပဲမင်္ဂလာပါဗျာရှေယို5ကနေပြန်လည်ကြိုလိုက်ပါတယ်မြန်မာလူမျိုးတွေဟာကိုကြီးတက်တယ်အားနာတက်တယ်တရားခက်ခဲတွေ့ရင်တရားကဖေးမတက်တဲ့လူမျိုးတွေဖြစ်ပါတယ်အချင်းသားကြီးအားလုံးအဆန်းဟာလည်းမြန်မာပြည်ဝတိုင်းသားတရားဖြစ်တာကြောင့်ဒီလိုစိတ်မျိုးရှိနေတာမထူးဆန်းလှပါဘူးအားလုံးသိတဲ့အတိုင်းပြီးခဲ့တဲ့ရက်ပိုင်းတုန်းကရိုင်းနီယာကြောင့် USC မှာနိုင်ပွဲဆက်ခဲ့ပါတယ်ရိုင်းနီယာဟာ USC မှာ3ပွဲမြောက်ပွဲစဉ်ဖြင့်ရှုံးပွဲမရှိဖိုက်တာဘောနီကဲကိုပွဲဥခွဲပြခဲ့တာဖြစ်ပါတယ်အရင်ကအချိုးတစ်ပေါက်ရှမ်းတောက်တာဖြစ်ခဲ့ပြီး Stand 5 မကစားတက်လို့ပရိသတ်တို့ရဲ့ဝေဖန်ခြင်းကိုခံခဲ့ရတဲ့ Rainier ဟာအခုပွဲမှာဆိုရင် Stand 5 ကစားပြီးအနိုင်ယူပြသွားခဲ့တာဖြစ်ပါတယ်။ Rainier အနေနဲ့ Ground Fighter, Stand Fighter, ဘာလာလာ AC ပဲဆိုတဲ့အထိပညာပိုင်းကိုဖြည့်တင်းထားတာဖြစ်ပါတယ်။ဘော်ဒီကန်ရဲ့ပွဲအတွက် Rainier က Kikli FC မှာမြန်မာစပတ်အုံမွေကြီးအောင်လာအန်ဆန်းစီကနေ Striking ပိုင်းတွေကိုအနီးကပ်တင်ယူထားခဲ့သေးပါတယ်။ရှောင်းဝဲမရှိသေးတဲ့ဘော်နီကန်လိုကစားမမျိုးကို Rainier က Stand 5 နဲ့အနိုင်ယူပြသွားတယ်ဆိုတာဒါဟာတကယ့်ကိုထင်ကြီးစာကောင်းလို့ပါတယ်။ရိုင်းနီယာအသာစီးကနေကစားခဲ့ပြီးဒုတိယအချိန်မှာတိုင်ပွဲရက်နဲ့နိုင်ယူနိုင်ခဲ့တာပါ။တန်စကာတောင်နာကတ်သွားခြင်းဒူးအပိုင်တိုက်ခဲ့တာဖြစ်ပြီးဘော်နီကန်နဲ့ဘာမှမတက်နိုင်ခဲ့ဘူးဖြစ်ပါတယ်။တကယ်တော့ရိုင်းနီယာမြန်မာပရိသတ်တွေအတွက်မုန်းစရာကောင်းတဲ့ဖိုက်တာတစ်ယောက်ဖြစ်ခဲ့ပူပါတယ်။နယ်သာလန်သားကြီးဟာမြန်မာပရိသတ်အချစ်တော်အောင်လာအန်ဆန်နဲ့1ချန်ပီယံရှစ်မှာ2ကြိမ်တိုင်ထိုးသက်ခဲ့ပူပြီး2ကြိမ်စလုံးကိုအနိုင်ယူကအောင်လာရဲ့1 middleweight ခပတ်နဲ့ light heavyweight ခပတ်တွေကိုတိမ့်ပိုက်သွားတဲ့ဖိုက်တာတစ်ယောက်ဖြစ်ပါတယ်။ဒါအပြင်ရိုင်းနီယာဟာအောင်လာနဲ့ထိုးခင်အချိန်ဒီကာလာတုန်းကလည်းမီဒီယာထက်ကနေအောင်လာကိုကောင်းကောင်းကြည့်လေးတိုက်ခဲ့ပူပြီးဒါကြောင့်လည်းမြန်မာပရိသတ်တွေဟာရိုင်းနီယာဆိုရင်မျက်လုံးချိုးနေကြတာဖြစ်ပါတယ်။အောင်လာကိုယ်တိုင်ကလည်းရိုင်းနီယာကိုရှုံးနေခဲ့ပြီးတဲ့နောက်လက်ရည်ကျဆင်းလာခဲ့ပြီးချန်ပီယံကပတ်ပြန်လည်ရယူခြင်းနဲ့အိမ်မက်တွေကမိမ့်မိန်ခဲ့ရတာဖြစ်ပါတယ်။ဒါကြောင့်တမန်အုံနောက်နဲ့စဉ်းစားကြည့်မယ်ဆိုရင်တော့ရိုင်းနီယာဟာအောင်လာကိုလေးတိုက်တယ်။အောင်လာစီကနေချန်ပီယံကပတ်တွေကိုတင်သွားရင်သူတို့ကခါခါတီးတီးဖြစ်နေကြမယ်လို့ထင်ကြရှိပါတယ်။ဒါပေမဲ့ professional အားကစားလောကမှာတူးနဲ့တူးလေးတိုက်ကြတယ်ဆိုတာထုံးစံပဲဖြစ်ပါတယ်။တရားနဲ့တရားလေးစားဖို့ကင်းမဲ့ကြတဲ့အတွက်စကိုင်ရောပြီးရောပြောကြားခဲ့တဲ့စကားတွေတော့မဟုတ်ဘဲနဲ့သူတို့ရဲ့ပွဲကိုလူတွေပို့ပြီးတော့စိတ်ဝင်စားလာအောင် fighter 2ဦးကအပြိုင်ဆိုင်လေးတိုက်ကြတာဖြစ်ပါတယ်။နောက်တစ်ချက်ကအပေါ်မှာပြောခဲ့တဲ့အတိုင်းအောင်လာအန်ဆန်ဟာမြန်မာပြည်ပွားတိုင်းသားတူဖြစ်ပါတယ်။ဒါကြောင့်လည်းရိုင်းနီယာအကူကြီးတောင်းလာချိန်မှာမငင်းပယ်ပဲနဲ့သူနဲ့အတူလေးချင်ကန်ဆင်ပေးခဲ့တာဖြစ်ပါတယ်။အခုဆိုရင်အောင်လာနဲ့အတူပူးတွဲလေးချင်ကန်တဲ့အကျိုးကျေးဇူးတွေကိုရိုင်းနီယာကြောင့်ခံစားနေရပါပြီ။ဒီခါလေးမှာအားကစားသမားတွေအနေနဲ့ professional ပြီးသားဖို့လိုပါတယ်။ဒီစိန်မျိုးမြန်မာယူဟာ fighter တွေမှာလည်းရှိစေချင်ပါတယ်။ဒီဘက်ကတော့ငါ့ကိုနိုင်ယူထားတယ်။ငါ့ကိုလည်းထိုးထားတာငါရဲ့တငယ်ချင်းကိုနိုင်ယူထားတာငါ့ကိုလေးတိုင်ထားတာဆိုပြီးတသက်လုံးအမုန်းပွားနေမယ်အစားကိုယ့်ရဲ့ဆွမ်းဆောင်ရည်ကိုပို့ပြီးတိုးတက်အောင်ပဲလုပ်သင့်ပါတယ်။ကိုယ့်ရဲ့ပြိုင်ဘက်နဲ့အတူတူတွဲလေးကျင်းရမှတိုးတက်မယ်ဆိုရင်တော့မှလက်ခံသင့်တယ်လို့ယူဆမိပါတယ်။လူတွေကိုအကြိုက်တစ်မျိုးဖြစ်တာကြောင့်အထွေးတွေကမတူနိုင်ပေမဲ့ professional ပြီးသားမှုဟာအားကစားသမားတိုင်းရှိတဲ့စိတ်တစ်ခုဖြစ်ပါတယ်။အားလာအန်ဆန်ဟာအဲ့စိတ်ကိုနှလုံးမှုပြီးတော့မြန်မာလူမျိုးတယောက်ဖြစ်တာကြောင့်ရှင်ချင်းကိုကြီးရိုင်းပင်းတက်တဲ့သူ့ရဲ့ငကိုစိတ်ကင်းကြောင့်ရိုင်းနီယာထွေတာကိုအောင်မြင်မှုရရှိစေဖို့အတွက်အတူတူပူးတွဲလေးကျင့်ပေးခဲ့တာဖြစ်ပါတယ်။အောင်လာအနေနဲ့စိတ်ပုံစိတ်ရုပ်ရှိတယ်ဆိုရင်ရိုင်းနီယာလိုမျိုးသူ့ရဲ့ပြိုင်ဘက်ဟောင်းကိုအတူတူလေးကျင့်ပေးစရာအကြောင်းမရှိသလိုကိုကြီးပေးစရာအကြောင်းလည်းမရှိဘူးလို့ထင်မြင်ယူဆမိပါတယ်။ဒါပေမဲ့အောင်လာဟာ professional fighter တယောက်ဖြစ်ပါတယ်။ professional fighter တွေအနေနဲ့ဒီလိုစိတ်မျိုးကိုထားရှိမွေးမြူလို့မရပါဘူး။ရိုင်းနီယာအခုလိုအောင်မြင်နေတဲ့အချိန်မှာအောင်လာအန်ဆန်ကတော့1 championship မှာရုန်းကန်နေရပါတယ်။နောက်ဆုံးသိရတဲ့သတင်းအရအောင်လာအန်ဆန်ဟာ1 championship မှာနောက်ဆုံးပွဲထိုးပြီးတာနဲ့အနားယူတော့မယ်လို့သိရပါတယ်။အောင်လာအန်ဆန်အနေနဲ့အနားယူပြီးသွားရင်ပိုလန်အခြေစိုက် KSW promotion ကိုတွားတော့မယ်ဆိုတဲ့သတင်းတွေကလည်းခက်တက်ကြားနေပါတယ်။ဘာတွေဆက်ဖြစ်လာမလဲဆိုတာကတော့စောင့်ကြည့်သွားရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာဗီဒီယိုလေးကတော့ပါပဲနောက်နေ့မှလည်းအားကစားနဲ့ပတ်သက်တဲ့သတင်းကြားတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ page လေးကို like and follow လုပ်ပြီးဒီဗီဒီယိုလေးကိုလည်း share ပေးကြပါအောင်လို့ပြောရင်းနဲ့ညီကုန်းချော်လိုက်ရပါတယ်ခင်ဗျာ။